ာရုသမီးတို့နဲ့တကွာစကြဝဠာအနန္တမှာရှိကြတဲ့လူနဲ့မြမတ္တဝါအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2003ခုနှစ်ဒီဇင်ဘာလ29ရက်ရန်ကုန်မြို့စမ်းချောင်းမြို့နယ်အောင်ချမ်းသာရက်ကွယ်ပြည်သူမင်္ဂလာလံကံမြင့်ကျောင်းတိုက်အတွင်ဆင်ကျင်းပါ၏တတိယအကြိမ်မြောက်ကလေးလူငယ်အထူးတရားဝဲမှာစိတ်ကောင်းထားပါကလေးရဲ့လူအမိပေးထားတဲ့တရားတော်ုံနဲ့ဓမ္မဒါနတရားအလှပေးလူမှာဖြစ်ပါ၏။တာရုသမီးတို့ကိုဒီနေ့ဟောမယ့်တရားကောင်းခြင်းကဘာလဲလေ။စိတ်ကောင်းထားပါကလေးရဲ့တဲ့။နှစ်တိုင်းနှစ်တိုင်းမနစ်ကစပြီးတော့တရားကောင်းခြင်းတွေကိုကလေးရဲ့ကလေးရဲ့ဆိုတာလေးနဲ့အဆုံးသတ်ပြီးတော့ခေါ်ကြတာနော်။မနစ်ကကောင်းခြင်းတွေမှတ်မိသေးလား။ဘာရီုံကြောပါအောင်မှတ်မိပါတယ်ဆို။မိမာလိုက်တာကလေးရဲ့သိလှတာပဲကလေးရဲ့ဒီနှစ်ခုပဲမှတ်မိတော့တယ်နော်။အဲ့ဒါနောက်မှပြန်စဉ်းစားထားခဲ့ပေါ့အခုတော့လည်းဆိုတော့ဟောနေလို့မစဉ်းစားနိုင်ဘူး။ဒီနေ့ဟောမှာကဘာတော့သိကောင်းထားပါကလေးရဲ့လို့ခေါင်းစဉ်တတ်ထားပါတယ်သာရုသမီးတို့ကအရွယ်ကမတူငယ်တဲ့သူတွေကညာနေတာဆိုတော့ပုံမြင်လေးတွေပဲများများပြောတော့မယ်ပထမဆုံးပြောမယ့်ပုံမြင်ကတော့တရေမဖင်ပြောင်ပုံမြင်တဲ့ကဲသာရုသမီးတို့နားထောင်မယ်မဟုတ်လားတခါတုန်းကကုံတွေ900ရှိတယ်တဲ့ကုံတွေ900ကပင်လေသမုဒ္ဒရာကြီးထဲမှာပင်လေကုသင်းမောကြီးနဲ့ဖြတ်ပြီးတော့အယောင်းဝယ်သွားလုကြတယ်။သွားလုကြရင်လည်းရေလေတနည်းအားမှာရောက်တော့ဘုံဘိမ့်မကြီးတစ်ခုသွားတွေ့တယ်။အဲ့ဒီဘုံဘိမ့်မကြီးမှာအမျိုးသမီးတယောက်ကိုတွေ့တယ်။အမျိုးသမီးတယောက်ကိုတွေ့တော့နတ်သမီးလေးများလားလူမိန်းမနတ်မိန်းမလေးများလားလူမိန်းမလေးများလားပေါ့။မျက်နှာကိုတော့မမြင်ရဘူး။အဲ့ဒီဘိမ့်မနဲ့မှနေတဲ့မိန်းကလေးကဟိုဘက်ကိုလှည့်နေတယ်။သမင်ဖားရချပြီးတော့ဟိုဘက်လှည့်နေတယ်။ပရဲမဆိုတော့သမင်ဖားရချထားတာပေါ့နော်။သမင်နဲ့တကူလုံးဖုံးပြီးတော့ဟိုဘက်လှည့်နေ။အဲ့ဒါနဲ့ကုံတဲ့ခေါင်းဆောင်ကြီးကနှမ်းပြီးတော့မြည်လိုက်တယ်။ဗိမ္မာနဲ့ကမင်းကလေးကြီး။သင်ဟာနတ်မိန်းမလေးများလားလူမိန်းမလေးများလား။မင်းကလေးကဟိုဘက်လှည့်နေတော့မျက်နှာကိုမမြင်ရဘူး။ဒါကြောင့်ဒီဘက်လှည့်လိုက်ပါကွယ်။ဗိမ္မာရဲ့အပြင်ဘက်ကိုထွက်လာခဲ့ပါကွယ်လို့နှမ်းပြီးတော့ခေါ်လိုက်တယ်။ခေါ်လိုက်တော့အဲ့ဒီဒိမ့်မနဲ့ကမြူးသမီးကသံပြေပြောပါတယ်ကျမဟာလူမိန်းမလည်းမဟုတ်ပါဘူးနတ်မိန်းမလည်းမဟုတ်ပါဘူးတရေမိန်းမပါတဲ့လူမလားနတ်မလားတရေမလားတရေမပါဘူးတိတ်ကျမကတရေမပါတဲ့ဦးရုနဲ့တွေ့ဖို့အတွက်ဒိမ့်မရဲ့ပြင်မျက်ကိုထွက်တော့ထွက်လာခြင်းပါတယ်ဒါပေမဲ့ကျမကဖင်ပြောင်ကြီးဖြစ်နေလို့ပါတကူလုံးအင်းကြီးအဝတ်စားဘာမှမရှိဘူးအင်းကြီးလည်းမရှိဘူးလုံးကြီးလည်းမရှိဘူးတကူလုံးငကူအတိုင်းပဲအဲ့ဒါကြောင့်မလို့ကျမရှစ်လို့ထွက်မလာပါရစေနဲ့အဲ့ဒါကုံတွေတဲကကောင်းဆောင်ကြီးတယောက်ကဒါဆိုရင်လည်းဒီမှာကျွန်တော်ရဲ့အင်းကြီးလေးကျွန်တော်ရဲ့အဝတ်စားတွေယူပါဒါတွေဝတ်ပြီးတော့ထွက်ခဲ့ပါကျမတို့တရေမတွေကိုလူတွေကအဲ့ဒီလိုအင်းကြီးအဝတ်စားတွေတိုက်ရိုက်ပေးလို့မရပါဘူးတယောက်ယောက်ကိုဒီလိုက်ရှိတဲ့ပုံကိုတရားကိုအင်းကြီးအဝတ်စားအင်းကြီးလုံကြီးအဝတ်စားတွေလှူပြီးတော့အဲ့ဒီကုသိုလ်ကိုအမျှဝေမှာရပါတယ်ဥရောရဲ့သင်္ဘောကြီးပေါ်မှာဒီလိုက်ရှိတဲ့အမျိုးသားတယောက်ပါလာပါတယ်သူ့ကိုအဲ့ဒီအင်းကြီးအဝတ်စားအင်းကြီးလုံကြီးတွေလှူလိုက်ပါလှူပြီးတော့မှကျမကိုအမျှဝေပါအဲ့ဒါဆိုရင်ကျမအဝတ်စားတွေရပါလိမ့်မယ်အဲ့ဒီလိုပြောတော့သင်္ဘောပေါ်မှာပါလာတဲ့ဒီလိုက်ရှိတဲ့စိတ်ကောင်းထားတဲ့လူကြီးတယောက်ကိုအမျိုးသားတယောက်ကိုရေဒီပါတီချိုးပြီးအစားအသောက်ကောင်းတာတွေကျွေးပြီးတော့သူ့ရဲ့အဝတ်အစားနှစ်စုံကိုလှူပြီးတော့မှဒီလိုအဝတ်အစားလှူရတဲ့ကုသိုလ်တွေအစားအသောက်လှူရတဲ့ကုသိုလ်တွေရဲ့အဖို့ဘာကကိုဗိမ္မာနဲ့မှရှိတဲ့တရေမကိုအမျှပေးဝေပါတယ်အမျှဆိုပြီးတော့အမျှဝေလိုက်တယ်အဲ့ဒီလိုအမျှဝေလိုက်တဲ့တရေမလည်းထင်မြောင်ကြီးမဖြစ်တော့ဘူးတဲ့အင်းကြီးတွေလည်းပြည့်စုံသွားတဲ့လုံ
အဝေစားလုံကြီးတွေလည်းပြည်စုံသွားတယ်အဲ့ဒီကြမှာဗိမာန်ရဲ့အပြင်ဘက်ကိုထွက်လာတာပေါ့ထွက်လာတော့ကိုရောင်ကိုပါတွေကလည်းတောက်ပါနေတာပါပဲရုပ်ကလည်းရုပ်ဆင်းအချင်းလည်းချုံမော်လှပါတာပါပဲအဲ့ဒါနဲ့ကုံတွေကမိတာပေါ့ယုဒမီလေးတန်ကုလိုအင်မတန်ကြီးကျယ်ခံရတဲ့ဘုံဗိမာန်ကြီးကိုပိုင်ဆိုင်တဲ့ ဘိမှန်ရှင်ကြီးဖြစ်နေပါလိမ့်နဲ့ဘာဖြစ်လို့အဝတ်စားတွေမပါရတာလဲတယမကလည်းအသိဘွားကိုပြန်မြင်တာဆိုတော့သူအရင်ဘွားတော့ကဘာတွေလုပ်ခဲ့တာလဲပြန်တတိရတာပေါ့အဲ့ဒါနဲ့ပြန်ပြပတ်တယ်အရင်ဘွားတော့ကကျမကအရက်ဆိုင်ရယ်စီဆိုင်ရယ်ဆိုင်နှဆိုင်ဖွင့်ပြီးတော့ရောင်းနဲ့အမျိုးသမီးတူဖြစ်ခဲ့ပါတယ်လူဆိုင်မှာအရက်လဲရောင်းနဲ့စီလဲရောင်းနဲ့နှမ်းစီတွေရောင်းတာပေါ့အဲ့ဒါ
ဆိုနေတယ်နှမ်းမုံကြီးတစ်ခုလူငယ်ဘူးတယ်တစ်ခုရလူမဟုတ်ပါဘူးလေနှမ်းမုံကြီးတွေလူငယ်ဘူးတယ်အဲ့ဒီနှမ်းမုံကြီးတွေလူငယ်တဲ့ကုသိုလ်ကောင်းမှုကြောင့်ဒီဘဝမှာဘုံဘိမှန်နေပြည့်စုံရတယ်ပြည့်စုံရတယ်ချမ်းသာကြွယ်ဝတယ်အရက်ဆိုင်လက်တွဲပြီးတော့ဖွင့်ထားတာကြတော့ဖွင့်ထားတာဆိုတော့တညကြတော့လူ၃လောက်ကလည်းအရက်လာတော့ကြတယ်အရက်လာတော့အရက်ဒီတအားမှု ဒီနေ့ကြော်သွားတာပေါ့လေတအားတော့တအားမှုပြီးတော့ကိုကိုကိုဘာမှမသိတော့ဘူးအရင်မှုပြီးတော့အိပ်ကြော်သွားကြတယ်အဲ့လိုအရင်မှုပြီးတော့ရတမလေးရောက်တော့အိပ်ကြော်နေတဲ့အချိန်မှာသူတို့ဝတ်ထားတဲ့အဝတ်အစားအကောင်းတွေကိုအဲ့ဒီအရေးဆိုင်ပိုင်ရှင်မျိုးသမီးကချုပ်ပြီးတော့ခိုးယူထားလိုက်တယ်ဟိုရတမလေးလိုလာတော့ကြလဲဟိုလူပဲယူသွားသလိုလူပဲယူသွားသလိုသူမသိဘူးလို့ပြောတာပေါ့ အဲ့ဒါအယက်သမားလေးရောက်ရဲ့အဝတ်တွေကိုခိုးယူထားခဲ့တဲ့အကုသို့ကြောင့်ခုတယမဘဝဖြစ်တဲ့ဘဝမှာဘာဖြစ်နေလို့အဝတ်စားမရှိပဲဖြစ်နေတယ်တဲ့။သူများရဲ့အင်းကြီးလုံကြီးခိုးခဲ့တဲ့အတွက်ကိုယ်မှာအင်းကြီးလုံကြီးမရှိတော့ပဲဖြစ်ရပါတယ်။သူများကြီးစီခိုးရင်မွေးတတ်တယ်။ခိုးရင်ဘာဖြစ်တတ်တယ်လို့မွေးတတ်တယ်။ဒီတယမဖြစ်မှာဘာလို့ဖင်ပြောင်းရရလဲဆိုရင် သူများရဲ့အဝတ်အစားခိုးခဲ့လို့သူများရဲ့အဝတ်အစားခိုးရင်ကို့မှာဝတ်စားဝတ်စရာမရှိဘူးဖြစ်တတ်တယ်သူများရဲ့စားစရာခိုးရင်ကို့မှာစားစရာမရှိဘူးဖြစ်တတ်တယ်သူများရဲ့နေစရာကိုခိုးရင်ကို့မှာနေစရာမရှိဘူးဖြစ်တတ်တယ်သူများရဲ့မုန်းတွေကိုခိုးရင်ကို့မှာမုန်းမစားရပဲနေပါပဲအဲ့ဒီလိုအချင်းပေါ်ကိုခိုးလိုက်တဲ့ပစ္စည်းနဲ့အလားတူပစ္စည်းမျိုးကို့မှာမရှိတဲ့ဒုက္ခကြုံရတယ်ဒါတွေမကောက်ဘ
lo yen kang ju mi ya u la ya re phong yi go na mong li de khu na mong li tu ka de de jang ba chit da le phong bai man yi ne pai khan ya re na bwa ri ma le na tang yi chit da ru ba ru kang ju di ya ma po a yan so lai ba kho yin mwe tat de kho yin mwe me ကိုယ်ရင်မွဲမယ်ဆိုတာလေးကိုစွဲမြောင်မှတ်တာနော်ငငယ်လေးကတည်းကအဲ့ဒါလေးစိတ်ထဲမှာစွဲနေဖို့လိုတယ်ငငယ်လေးကတည်းကလည်းမခိုးနဲ့ပေါ့အိမ်မှာဟင်းနေပါလေခိုးမစားဘူးလားအိမ်မှာဟင်းခိုးစားရင်ဟင်းခိုးစားနေကြီးလာတော့တခြားပစ္စည်းတွေသူများပစ္စည်းတွေလည်းခိုးတဲ့အကျင်ပါသွားမယ်ဒါတို့သမီးတို့ဆိုလိုက်ပါအချိုသေးစိုက်ရင် အချိုဒီပြီးမယ်အခါသေးစိုက်ရင်အခါသေးစိုက်ရင်အခါသီးပြီးမယ်အခါသေးစိုက်ရင်အခါသီးပြီးမယ်အခါသေးစိုက်ရင်အခါသီးပြီးမယ် ချိုတဲ့အပင်ပေါက်လာမယ်ချိုတဲ့အပင်ပေါက်ပြီးတော့အဲ့ဒီအပင်ကပြီးတဲ့အပြီးကလည်းဘာအပြီးဖြစ်မလဲအချိုပြီးဖြစ်မယ်ခါတဲ့အစိကိုစိုက်လိုက်လို့ရှိရင်
ပေါက်လာတဲ့အပင်ကလည်းခါးတဲ့အပင်ပဲအဲ့ဒီအပင်ကပြီးတဲ့အပီကလည်းခါးတဲ့အပီပဲအဲ့ဒီအပီစားရင်ခါးမှာပဲတာရုသမီးတို့တရားစိတ်ဆိုင်လို့ရှိရင်တမာပင်ပေါက်ပါမလားမပေါက်ဘူးတရားစိတ်ဆိုင်ရင်ပါပင်ပေါက်မှာလေတရားပင်ပေါက်မယ်တရားပင်ပေါက်ရင်ဘာအပီပြီးမှာလေတရားပီးပြီးမယ်တရားပီးဆိုတော့မချိုးဘူးလားချိုးတယ်ကျင်းဟင်းကားပြီးစားဘူးလားစားဘူးတယ်ကျင်းဟင်းကားပြီးစိုက်လာလို့ရှိရင် ပါပင်ပေါက်မလဲတဟင်္ဂါပင်ပေါက်မယ်အဲ့ဒီတဟင်္ဂါပင်ကပြီးတဲ့အပြီးကလည်းဘာပြီးပဲရှင်မလဲတဟင်္ဂါပြီးအဲ့ဒီတဟင်္ဂါပြီးစားရင်ချိုမလားခါမလားခါမယ်မကောင်းတဲ့အလုပ်ကိုလုပ်တယ်ဆိုတာခါတဲ့အပြီးစိုက်တာပဲစိတ်ကောင်းမထားဘူးဆိုတာခါတဲ့အပြီးစိုက်တာပဲခါတဲ့အပြီးစိုက်ရင်ခါတဲ့ပင်ပေါက်ပြီးတော့ခါတဲ့အပြီးပဲပြီးလိမ့်မယ်ခါတဲ့အပြီးပဲစားရလိမ့်မယ် ကောင်းတဲ့အလုပ်တွေလုပ်နေတယ်စိတ်ကောင်းထားတယ်ဆိုတာအချိုသေးစိုက်တာပဲအချိုသေးစိုက်ရင်ချိုးပင်ပေါက်ပြီးတော့အချိုသေးပြီးမယ်အချိုသေးစားရမယ်တယောက်ပြန်ဆိုလိုက်ပါအချိုသေးစိုက်ရင်အချိုသေးပြီးမယ်အချိုသေးစိုက်ရင်အခါသေးစိုက်ရင်အခါသေးပြီးမယ်အခုဒီမှာတရားမှာဖင်ပြောင်း ဘုန်းကြီးကိုဆွမ်းလောင်းနေဆိုတာမောက်လူတယ်ဆိုတာကြတော့အချိုးသေးဆိုင်တာလားအခါသေးဆိုင်တာလားအချိုးသေးဆိုင်တာကုတူလို့လုပ်တယ်ဆိုတော့အချိုးသေးဆိုင်တာအဲ့တော့ဘုံဘိမှန်ကြီးတွေနဲ့ရွှေတွေငွေတွေနဲ့ချမ်းတာတဲ့အချိုးကြားတာပေါ့အချိုးသေးစားရတာပေါ့အရက်သမားကြီးဆရာအင်ကြီးလုံကြီးအကောင်းစားတွေချုပ်ပြီးတော့ခိုးတယ်ဆိုတာကြတော့အချိုးသေးဆိုင်တာလားအခါသေးဆိုင်တာလားအခါသေးဆိုင်တာအခါသေးဆိုင်တော့
ကျိုးပြီးစားခြင်းနဲ့တူတယ်လားအချိုးပြီးစားခြင်းနဲ့တူတယ်အချိုးပြီးစားခြင်းနဲ့တူတယ်ဆိုရင်အချိုးပြီးစားရမယ်အချိုးပြီးစိုက်တယ်ဆိုတာကောင်းတဲ့အလုပ်တွေလုပ်တာစိတ်ကောင်းထားတာအဲ့ဒါပုံမြင်တဲ့ပုံပြီးလို့ရောဘူးလားပြီးသွားတယ်ပုံမြင်တဲ့ပုံပြီးတော့ဘုံဘုံကကြော်ညာဝင်အောင်မယ်ကဲဒါတွေတူတူရေရှိကြည့်လို့လဲကြော်ညာမဝင်ဘူးလားဒါတွေတူတူရာဇာနေဝင်သိလား ใจแต่ดูเลยสิแม้ไม่ใจแต่ดูเลยสิแม้เจ้าญาณวิญญาณก็รอยาสาณีวินปုံเพียงนี้ตะบุกเลยเปล่าไปแกน้ําท่องจริงมุล่ะน้ําท่องจริงเนาะไม่จําหีลามีแกหี่ออกจักไปแล้วเนาะอะแล้วนอกปုံเพียงนี้ตะบุก กูกูญีญีปုံเพียงเนี่ยบ่าปုံเพียงเนี่ยตรงกูกูเนี่ยญีญีเนี่ยสุบิ๊ดแล้วญีกูเนี่ยสิเดตัวรู้ก็เลยกုံเตรีบาเวตะนี้တော့ญีจองญีเดมาหลีเนี่ยตั้วပြီးတော့กုံจองกုံเวลุจาเดกုံจองပြီးတော့อัญญ์งวยดิงวยตุ๊กญีเนี่ยตะทุบๆပြီးတော့ปั้นมาจาเนี่ยเลยก็ซ้าได้ขึ้นยอดတော့ไส้กั้นตะคู่มาขณะนาပြီးတော့นี่เลยก็ซ้าจาเดนี่เลยก็ซ้าပြီးเดဆိုတာเนี่ย ညီကြီးကတော့ဒီတိုင်းမဲ့နေလိုက်တာပေါ့ကိုကိုကတော့သူစားပြီးတော့သူစားတဲ့ထမင်းတွေကဥလိချချန်ထားပြီးတော့နောက်ဆုံးကြံနေတဲ့အဲ့ဒီဥချပြီးတော့ချန်ထားတဲ့ထမင်းလေးကိုရေထဲမှာရှိတဲ့ငါးလေးတွေလိတ်ကလေးတွေကိုကျူးလိုက်တယ်ရေထဲမှာရှိတဲ့ငါးလေးတွေလိတ်လေးတွေဒီထမင်းလေးစားကြပါစားကြပါစားပြီးတော့ချမ်းသာကြပါစီသူစားတဲ့ထမင်းလေးကိုဘာသူတွေကိုကျူးလိုက်လဲရေထဲမှာရှိတဲ့ငါးလေးတွေကိုကျူးလိုက်တ
ဒီပန်းဝင်းကြီးမှာရှိတဲ့ပုဂ္ဂိုလ်တတ္တဝါများနဲ့တကွာတတ္တဝါအလုံးကိုအမြပေးဝေးပါတယ်အမြအမြအမြဆိုပြီးတော့အမြဝေလိုက်တယ်တဲ့အမြဝေပြီးတော့မှတပင်လေးအောင်မှာတည်အိတ်နေလိုက်တယ်အဲ့ဒီအချိန်မှာညီညီကစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်ကိုကိုကိုနဲ့ညီညီမှာကိုကိုကစိတ်ကောင်းထားတဲ့ပုဂ္ဂိုလ်ညီညီကစိတ်ကောင်းမထားတဲ့ပုဂ္ဂိုလ်ဆိုတော့နှစ်ယောက်အတူတူစီဝါရှာလို့ရလာ
we don't know as well you told the toe, toe like day. Toe be the ma, leave what they be the, we don't know, can be the tie like day. What a good one of the people ate your needle. No, then no, your good one in a lobby, go watch here, long you got no gas low poly, lobby the top young in young lazari. Lanya don't you got young nephew, leave Hanakana, you will look at the leave so like day.
ตกุระหากูกูยีเลรีไตนี่เดปี่เดลงมาซ่องๆตั๋วบีอ่ายีเลยาตรีทาพี่ตอมาบ่บ่ามาใส่มากูบาเน่ซื่อกูละเลยาตะเกไตตะหมูตูอ่ะหล่นนี่ล่ะเนาะตะเนียยောက်แต่คาจ่อตีกูยุบิยะซ่องหล่นชะไล่พี่รอตูทุ่ถ่าเดจ้องซีทุ่จีกูลั่นซ้อบียีเดปิดชะไล่เดจ้องซีทุ่จียีเดจ้าตอเดอาจารย์อปันจ้าตอกูกูอ่ะน้อมเล่จีเดญีเล่บ่ผิดตาโหลหาตั๋วบีกูกูยัง ยีเร่โลชาลาเกเนงวยทุจียีเร่จาบาบีลีอะซ้องมายีเร่ช่อจาบาบีจีกาเล่เน็ตดอโกกิรอมะชาไหนนอดุกขะบาบีจนเราดุรอเปมายะอยู่มะนัดดอวูเนยีลีซันซันซันเนซิ่งเน็ตเปงซันเนเปียวดาบ่อะรีมากูกูวะเลยีลียะซิ่งมิญญะบันเนมะดอตะซะเผ็ดตั่นไหนมะเลซิ่งซิ่งเยมะนีบาเนกูเนมะไทลุยามะยะดาเวบ่ออะตะมะตีซีนอซีบาชาลุยามาดีเดช้องชะพี่รอเนติ่งนาบ่อะรีโลเนกูญูกูยวาไสกั้นกู ยောက်ลาดิยောက်ลาတော့กูกูก็တော့ดิแล้วไม่ตู้ทุบเลยซวยပြီးတော့ပြန်သွားတာပေါ့လीပတ်ဆိုင်ก็တော့တရားအမျက်ဆုံးဘာမှမပါတော့ဘူးညီညီကတော့ကိုကိုတိုင်မှာชี้နေชี้ကိုကိုလေးတော်တော်လေးလွန်သွားပြီဆိုတော့မှသူ့ဖွက်ထားတယ်ငွေတုပ်ကိုယူလာပြီးတော့အိမ်ပြန်သွားတယ်အိမ်လဲရရောမိမကြီးဒီတစ်ခေါက်တော့အမျက်ဒီပို့ပြီးတော့ရလာခဲ့တဲ့ဟေ့ရော့ရော့ရော့ငွေတုပ်ကြီးဆိုပြီးတော့သူ့မိမကိုငွေတုပ်ပေး
ကျောက်စီရခဲတွေပဲဖြစ်နေတယ်အထုံမှားပြီးတော့ရေတဲ့ပြစ်ချလိုက်မိတာခုနကတော့ကျောက်စီရခဲတို့ကြီးထင်ပြီးတော့ရေတဲ့ပြစ်ချလိုက်တဲ့ဟာကတကယ်ငွေတုပ်အစ်စ်ဖြစ်နေတယ်ငွေတုပ်ဆိုပြီးတော့အိမ်ပြန်ပါလာတဲ့အထုပ်ကကျောက်စီရခဲတို့ကြီးဖြစ်နေတယ်အဲ့ဒီမှာမိမကစိတ်တူတူတာပေါ့လာပါအောင်လာပါအောင်ယောက်ျားတော့ကဒီမှာကြည်စမ်းမအောင်တော့အထုပ်တော့ပြောတော့ငွေတုပ်ကြီးဆိုဒီမှာကြည
ကိုယ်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 
ကိုယ်ကြီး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 ကိုယ
ကြီးကတန်ခါတည်းကြီးကရွာရောက်တာနဲ့အဲ့ဒီငါးကိုလိုက်ရောင်းတော့တာပဲလိုက်ရောင်းအောင်လည်းပဲမြေဆောင်ကစိတ်ကိုနှူးစော်လိုက်တာပါပဲလိုက်ရောင်းတော့ငါးတကောင်ဘယ်လောက်နှူးနေရောင်းလဲဆိုတော့တထောင်နဲ့ခုနှစ်ပြားတဲ့အဲ့ဒါနဲ့တစ်သက်လေးရောင်းတော့ဘယ်သူမှမဝယ်နိုင်ဘူးပေါ့ငါးတကောင်တထောင်ကျော်ပေးရတယ်ဆိုတော့ဟိုတုန်းကတထောင်ကျော်မပေးရဘူးပေါ့ အဲ့ဒါတထောင်ကျော်မပေးရတဲ့ငါးကိုတထောင်ကျော်နဲ့ရောင်းနေဆိုတော့ဘယ်သူမှမဝယ်ကြတော့ဘူးမဝယ်အောင်ကိုတမင်မဲမြေဆောင်နာကဇီးကြီးဇီးတင်ထားလိုက်တာနောက်တော့ကိုကိုအိမ်ရှိရောက်လာတာပေါ့ရောက်လာတော့ကိုကိုရဲ့မိန်းမကငါးဝယ်မယ်ဆိုတော့ငါးတကောင်ဘယ်လောက်လဲမေးလိုက်တော့မြေဆောင်နာကဒီတန်ငါးရဲ့ငါးရောင်းနေသူရဲ့စိတ်ထဲမှာဝင်ပူးပြီးတော့ပြောလိုက်တယ်ဘယ်လိုပြောလိုက်လဲဆိုတော့ခုနှ
Aku ni, koko yang memang wero, kena biar berbiari. Aku kena biar sura dijulai dah. Dalam jidai ngai, kena biar nesura dan nesubira wailai dah. Koko ada segang siram mahu, segang tharam mahu. Koko yang nurmi galah segang thari. Segang tharam ngaji dijulai jarabe. Cepat cerita le, cerai me, boleh hari ni lengan, cakupan biru, tengah tahun melu, lama berjiwa. Cerai ngaji jani do, ini je ni, tungte biru, kue wibu me. Sebab ngari tung biru, ini je ni, alaga lai wibu melu. Kira mewu jangan ngaji beba biru, baik gule kue lai yo, cerai ma, cakupjiwa tu de. Kira ni yau jadi, lawang lawang di mana ngaji baik ma, cakupjiwa tu de, di itu do, tungnya pun ni malah mabibu. Arahnya biar lagi lah, cukup sih lagi lah yo. Terus siapa lagi deh, mui ini je ni deh. Jiji dah dulu deh, siapa macam jauh. Arahnya memang ini ke dia mui itu, tawas di bawah ni.
ကြီးကငွေတို့ကြီးရေထဲကျသွားလို့ဆိုပြီးတော့စိတ်ဆင်းရဲနေတာသူခင်ဗျာတနာပါတယ်ငွေတို့ကြီးငါးဘိုက်ထဲကနေပြန်ရတယ်ဆိုတော့ညီညီပြီးအရှမ်းဝမ်းတာမှာအဲ့တော့ငွေကိုနှစ်ပုံအတိအကျပုံမှာညီညီကိုခုချက်ချက်မဲ့သွားပို့လိုက်မယ်နမွေညီညီဆမဲစားမဝင်မနဲ့စိတ်ဆင်းရဲနေလိမ့်မယ်ကြေကိုကိုကစိတ်ကောင်းမရှိဘူးလားစိတ်ကောင်းရှိတယ်တကယ်ဆိုလို့ရှိရင်ကိုဘသာကိုပဲဒီငွေတို့ကြီးယူထားမ
Say Gongtawa, Kaliyasa, Dibomini Tibira Pomuga, Gongsin Tatarawa. Kauchechamasana, Tenganga Jujari, and Yaji Babi, Badu the Miru, Akulu Gugu, Gunida, Yisam Naga, Basulu Gunida Lesson, Tugu, and Yawilu. That's when Badu the Miru Galen Nizanidai, Kobu Hare Kudu Gamurigu, and Yama with the Mula. Within the Yahoo region, that of the middle, we didn't have what that we call in Nedi, Tayeri, Agono, and that of the middle, Kunyama. Sami was here recently, that of the middle of Madi and Yayao, Nediga, when you are Kuny Lame, that of the middle of Mani Raman Naga, when she be a Lucian Mangomano, that of the middle of Sajarish and the Sadin Yanyao, Yanga, Nedia, Kuny Mavi. That of Nida Nida, Kudu Gamu, Yayao, and Piasiku, Manea, Tala Piasiku, Piasiku Birane. ကိုပြုထားတဲ့ဘုရားရှိခိုးရဲ့ကုသိုလ်ကောင်းမှုကိုနတ်တွေဇမာတွေတတ္တဝါတွေအကုန်လုံးကိုအမျှဝေပါတယ်ဆိုပြီးတော့အမျှလဲဝေပြီးတော့ကိုကိုနဲ့ညီညီနဲ့နှစ်ယောက်မှာသာဓုတမိတို့ကဘုသူ့ကိုအားကြတော့ကိုကိုကိုအားကြတယ်ဘာဖြစ်လို့အားကြတာလို့သိကောင်းရှိလို့သိကောင်းထားလို့တရားဆိုလိုက်ပါအကျိုးသေးစိုက်ရင်သိကောင်းရှိလို့သိကောင်းထားလို့တရားဆိုလိုက်ပါအကျိုးသေးစိုက်ရင်သိကောင်းရှိလို့သိကောင်းထားလို့တရားဆ
Thế sự lại bà xây cao thả yên, cao nhu ya mê, xây cao mà thả yên, su ju ya mê, xây cao thả yên, cao nhu ya mê, xây cao mà thả yên, su ju ya mê. Sư lại ở đây lý sư gắng thay yên. Chú dì này nhận sách bí đồ sư lại. Chú dì. ကောင်းထားတဲ့ကိုကကောင်းကျိုးရမသွားဘူးလားရတယ်စိတ်ကောင်းထားတဲ့ညီမကြီးကတော့ငွေတုံးနဲ့ကြောက်စိတ်တို့မှားပြီးတော့ရေးနေပြစ်ထားလို့ဆုံးရှုံးမသွားဘူးလားဆုံးရှုံးသွားတယ်ဒါပေမဲ့စိတ်ကောင်းရှိတဲ့ကိုကနဲ့ပေါင်းသင်းရတဲ့အတွက်အကျိုးတော့ရတဲ့သလားရပါတယ်အဲ့တော့ပုံမြင်နှစ်ပုတ်ပြီးသွားပြီကြော်ညာပြန်ဝင်မယ်ဆိုရင်ဘယ်သူပုံမြင်ပြောမှာလဲတော့ ကဲနောက်ပုံမြင်တစ်ပုတ်သွားကြစုနောက်ပုံမြင်တစ်ပုတ်ကတော့တမင်ပြန်ပုံမြင်တဲ့ဘာပုံမြင်နေတော့တမင်ကပြန်သွားတာတွေ့ဘူးလားအဲ့ဒီတမင်လေးကတော့ပြန်နိုင်တယ်ပြန်နေဆိုတော့တမင်မှာတောင်းမှန်ပေါက်နေလို့တော့မဟုတ်ဘူးမြန်လွန်းလို့အဲ့ဒီတမင်ကကြီးတာမြန်လွန်းလို့တောင်းမှန်နဲ့ကောင်းကင်ပေါ်ပြန်သွားတယ်လို့ရှင်းနေလို့တမင်ပြန်လို့ခေါ်တာ တခါတော့ငါဘုံဘုံတို့ဖရာလောင်းကအဲ့ဒီတမင်မြန်လေးဖြစ်ခဲ့ဘူးတာပေါ့ဖရာလောင်းတော့မဟုတ်ဘူးပေါ့နော်တမင်မြန်လေးတကောင်ဖြစ်ခဲ့ဘူးတယ်တမင်မြန်ဆိုတော့အမတန်မြန်တော့ဥယျင်ရှင်ဘုရင်ရဲ့ဥယျင်ထဲမှာရေကန်ကြီးဘေးကမြက်တွေကိုသွားစားဥယျင်မှာစောင်းနေဥယျင်မှုကြီးကဥယျင်မှုရဲ့ပုံကိုမြင်လိုက်တဲ့နဲ့တမင်ကဖြတ်ခနဲ့ပြေးသွားတာလူတွေထဲမှာ အရေးတောင်မမြင်ရတော့ဘူးတအားမြန်တာအဲ့ဒါနဲ့ရှင်မင်းရဲ့ဥယျာဉ်ဘုကတမင်မြန်လာပြီဆိုရင်ခြုံွယ်ကနေချောင်းချောင်းပြီးတော့ကြည်ရတယ်ဒီနေ့ကျတော့ရှင်မင်းစီမှာသစ်သီးတွေဘာတွေသွားပို့ရင်းနဲ့ရှင်မင်းကိုတဏှာဝုဒင်နဲ့ကျွန်တော်မျိုးတွေရဲ့ဥယျာဉ်ကြီးထဲမှာအမတန်မြန်တဲ့တမင်မြန်တကောင်ရောက်နေပါတယ်
လာလိုက်တယ်လည်းမပြောပါနဲ့ဆွေးဆင်းလို့ဝါဝင်းနေတာပဲညံလိုက်တာကလည်းတကယ်နဲ့စိတ်ကနေပါပဲအဲ့တော့ရှင်မင်းကြီးကဒါဆိုရင်အဲ့ဒီတမင်ကိုဖမ်းခဲ့ပေါ့ငါလည်းပဲမမြင်ဘူးသူကဘီဖျားတွေရောနန်းတွေနန်းနန်းသားတွေအကုန်လုံးကြည်ရတာပေါ့ဖမ်းလို့မလွယ်ပါဘူးရှင်မင်းကြီးအမတန်ညံလို့လို့သူ့လာပြီဆိုရင်ကျွန်တော်မျိုးခြုံွယ်တွေကနေချောင်းပြီးတော့ပဲကြည်ရပါတယ်ဒီကွယ်ဘယ်လိုပဲ
Chan to Huya Gorane, Shemin Siga, Jayi Seveda, down like this. Jayi Seveda, down below. Itamanyali, Lazari, Niaga, Yedevu, Jayi Lili, Luta like this. Jayi Sura Chula Kala. Jayi Chiduri, Yagu, Lutaro, Tamanyali, Laza, Karente, Yada, Shinirabo, Yada, Shiro Karente, Jim Yaza, Ubiro, Lazari, Kanakana, Lazari. ตะคันเนี่ยจะอุ้ยหมูอ่ะลุยกลีปะละไหลเด้ปฐมတော့ลั้นเสร็จไปถั่วปีเด้ขณะๆเนี่ยมาเนี่ยတော့ยินบ้าล่ะเด้ตะละลောက်เลยจ่ายอุ้ยหมูเนี่ยเล็ดแท้มาไก่ท้าเด้ยกกลีฤดูตองมาลาซ่าเด้อึ้นทีหยอดตัวเด้だใบแม้อุ้ยหมูก็เฉ็ดๆไม่พังได้บ่าวอะแล้วปยายีฤดูยกกลีฤดูตะทีบีตู่ๆๆๆฤดูยกจ้ายีฤดูลาเก๋เด้อะซ่าတော့นั้นๆเนี่ยวุ้ยๆฤดูบ่นั้นๆนั้นๆเนี่ยตะทีบีจิน นีนีลาเรปิรมะภีมาเลวาดัยนีไซวาดัยนีกูเทียนนีเนกาเทียนนีกาทํามาไม่ติอองดูไอ้เทียนนีกูตี้เวติอสิ้งนีเนตี้เวอสิ้งนีเนพงอุฐาไลติตอลีลูเวเทียนอองบ่เทียนวะเมนุษิเนตะเมงกะลั่นตัวมากูเออตอลีเนตูอองเทียนนีกาพี่แล้วตี้เวกลีนีเนไอ้จาเรมาชีเดเม็ดติกูปยายีลีดูทาไลติเออตะเมญญานีกะเลตะเกตอเรมาเวฉิมพี่รอ ใจยีดีแค่เนี่ยกลีดิโกชื่อๆๆๆไปแล้วลาซ่าทีนี้เนี่ยนั่นเนี่ยนี้ลาดาป่ะตะนี้จ้ะเราอุ้ยหมูก็ใจยีดูท่าได้เม็ดโกเล็ดเม็ดตะซี้โกเล็ดแท้มาก่ายพี่รอตะเมียนๆเลยชื่อกันเนี่ยกลีดิโกเนเนจินเนเนจินฉะตัวเลยตะเมียนๆเลยก็เลยไอ้เม็ดกลีดิโกนอกกันนี่ไล่ๆพี่รอซ้ายยินซ้ายยินเนี่ยฉานฉานฉานน่ะเพ็ดเลกางอ่ะนี่ซ้าๆพี่ลายยินลายยินเนี่ยนอกสุนั้นหน่อเลยถึงจะกว่าเลยไอ้ผ่าฤ ก็เลยนั่นเนาะตะกาวะที่อ๋องกาท่าดาวอะนั่นเนาะเนี่ยอตวินเนี่ยที่เลยยောက်ไปสู่ย่อนั่นเนาะตะกาอีโกเจิงเนี่ยไปฉะไล่ติไปแล้วไปแล้วย่อตะเมียนๆนี่ก็จีโลไม่ย่าတော့หูจีเลยจีไอ้นี่มาตะกาแล้วไปดีไปสู่ย่อရှင်มยังก็มีพยาธิย่อนั้นนึงดูนั้นนึงตาดิอกงลงไว้อ้อมพี่รอจีท่าดาบ่เอตะเมียนนี่ก็ฉะไล่ดาชวยเส้นลงวางไว้นี่ดาเป็นเมลงนี่ก็เลยฉะไล่ดาตะเมียนก็เลยจ๊อกๆแล้วๆเลยสู่หูปี้ๆๆจีดาก็เล
ကိုယ်လုံးတုံလှုပ်နေတယ်နောက်ဆုံးကြီးတာမောလာတော့မပြေးနိုင်တော့ပဲနဲ့ငြိမ်ပြီးတော့ကုန်နေရတော့တယ်အဲ့ဒီသမင်မြန်လေးကိုအဲ့ဒီအချိန်မှာတတ်မယ်ဆိုရင်လေပြီးမှာပဲဖမ်းမယ်ဆိုရင်လေအဖမ်းခံရမှာပါပဲဒါမဲ့ရှင်မင်းကြီးကစိတ်ကောင်းထားတဲ့ပုဂ္ဂိုလ်ဆိုတော့အော်သမင်မြန်လေးတနာပါတယ်နောက်ဝေကလေးယူလိုက်တယ် အရာသာကိုမက်မောလို့ကြားရပြီးထားတဲ့မြက်ကလေးရဲ့အရာသာကိုမက်မောလို့အခုလိုဒုက္ခရောက်ရတာပဲအစားအသောက်ရဲ့အရာသာကိုမက်မောတဲ့ရတ္တတဏှာဆိုတာအင်မတန်ကြောက်စရာကောင်းတာပဲတော်ထဲမှာလူတွေမခံမနဲ့နေတဲ့တမင်ဟာခုတော့လူတွေကြားထဲမှာဆင်းရဲဒုက္ခရောက်ရတော့မယ်တတ်မယ်ဆိုရင်လည်းပြေးရတော့မယ်ဖမ်းမယ်ဆိုရင်လည်းအဖမ်းခံရတော့မယ်ဆိုပြီးတော့တောင်းဝေကလေးယူပြီးတော့တမင်မြန်လေးကိုတော်ထဲပြန်လွ
lu, bapse lu le. Tani biya mesono abio melu, ba melu le. Tia yilu thare niyagli gu sayaro, piora po. Eri piora li gu me mobi, taya ge mire adwe, dukha yaware. Taro tamiru lewe, piyo ziari mishi ula, shire. Abio melu lo tche ilong ka zani me, so ni me soye, sa me je bu soye, sa do ba umla. ဟုတ်တော့ဘူးလိမ္မာရဲ့သူဟောဖြစ်ပါဦးမလားမဖြစ်တော့ဘူးအပြောမဲ့ပြီးတော့တစ်ချိန်လုံးတီဗီကိမ်းနဲ့နှိမ့်နေမယ်ဗီဒီယိုပဲကြည့်နေမယ်ဆိုရင်သလောင်းတွေပဲကြည့်နေမယ်ဆိုရင်မျက်စိတွေလည်းကြိုက်ပြီးတော့ဒုက္ခမရဘူးလားဒုက္ခရောက်တယ်တီဗီကိန်းတွေကြီးပဲအများနဲ့ဆော့နေမယ်ဆိုရင်ညံနေလေထိုင်သွားတတ်တယ်မှညာနေလဲသွားတတ်တယ်တီဗီကိန်းဆော့နေလို့ဆော့နေတဲ့အယုတ်နဲ့ပတ်သက်တဲ
ဘဝပြည့်မယ်ဘဝပြည့်မယ်ဘဝပြည့်မယ်သုံးခေါက်စု ตะเมียนๆนี้อเปี่ยวแม้ตัวตุบวะมันเป็ดหยาบล่ะเป็ดหยาดิだแม้สึกก้องท่าได้ปุ๊บเนี่ยตุหลูตอดีล่ะบ่ตารุตะมีรุเซนนั้นมาออมมะชินยีซามะท้าหยาบหลูมะเน็ดก็ไม่เปล่าแก่หูล่ะมะเน็ดก็กะลีนี่แลป่าได้ดีนี่มาตุละได้คลีนี่แลป่าดาบ่ถ้าซื่อยีซามะท้าบ่มะเน็ดก็โซได้ซ้ําบ่ลิ่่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 ่
ဟုတ်အောက်ကကလေးကမဆုံးတော့ရည်သားရည်သားအခုမထားနိုင်တဲ့နှမ်းအော်နေတာမလကလေးတယောက်ပဲရတယ်ကြည့်ပါအောင်နော်အဲ့ဒီကလေးကိုစုချဖို့ကောင်းတယ်မှတ်ထားပေါ်အဲ့ဒီကလေးလေးဘာလို့လဲဆိုတာနော်တယောက်ပဲအော်နိုင်တာဆိုလိုက်လေရည်သားရည်သားအခုမထားနိုင်ပြီးတော့ဗောင်ကဲဒီလောက်စဖော်လိုက်ရပြီပေါ့ရည်သားကဇီးပြားဖြစ်တာရည်သားထားရင်ဒုက္ခရောက်မှာကျဆိုးလိုက်၃ခါ